ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးတို့ရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာကတော့ကောပဲရုပ်လေးလိုအရန်တွေချစ်ဖို့ကောင်းပြီလာလာတဲ့မင်းသမီးချော်လေးခင်ဝင်းဝါရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးရဲ့မင်းသမီးချော်လေးခင်ဝင်းဝါကတော့မစ်တယောက်အနေနဲ့အမှုပညာလောကထဲရောက်လာခဲ့ပြီးအောင်မြင်မှုများစွာရရှိထားတာလေးဖြစ်ပါတယ်လရှိမှာတော့တရုတ်ဆောင်ခင်ဝင်းဝါကအမှုပညာအလုပ်တွေကိုပြန်လုပ်နေပြီးကြောင်ညာတွေလည်းစက်တက်ရိတ်ကူးနေရတာလေးဖြစ်ပါတယ်ကောပဲရုပ်လေးလိုအရန်နဲ့ချစ်ဖို့ကောင်းပြီလာလာတဲ့မင်းသမီးချော်လေးခွန်းဝါရဲ့ပုံရိပ်လေးတွေကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာလက်ရှိမှာတော့တရုတ်ဆောင်ခင်ဝင်းဝါကအမှုပညာအလုပ်တွေကိုပြန်လုပ်နေပြီးကြောင်ညာတွေလည်းစက်တက်ရိုက်ကူးနေရတာလည်းဖြစ်ပါတယ်ခင်ဗျာကောပဲရုပ်လေးလိုအရန်နဲ့ချစ်ဖို့ကောင်းပြီလာလာတဲ့မင်းသမီးချော်လေးခွန်းဝါရဲ့ပုံရိပ်လေးတွေကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ